အလုံးမင်္ဂလာပါ God's Grace Night <laughs> ကနေအားလုံးကိုကြိုဆိုပါရစေ။ညီအစ်ကိုမတို့မအားလုံးကျမ်းမာလျက်ဘုရားရဲ့ကောင်းချီးပေးခြင်းကိုခံစားရလျက်ရှိလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်တယ်။ဘုရားခင်ကညီအစ်ကိုမတို့အပေါ်မှာအလုံးမကောင်းမြတ်တာဖြစ်တယ်။အာမင်။အဲတော့ညီမနှုတ်ဘက်တော်ကိုမတော်ခင်မှာညီမနဲ့အတူတကွဝင်ခန်းစေခြင်းနဲ့ဘုရားရှင်ကောင်းမြတ်ပါတယ်။ကျွန်ုပ်အပေါ်မှာဆိုပြီးတော့သုံးကြိမ်ညီအစ်ကိုမတို့အတူတကွဝင်ခန်းရအောင်။အာမင်။ 1 One, two, 2 3ဖယားရှင်ကောင်းမြတ်ပါれကျွန်ုပ်အပေါ်မှာဖယားရှင်ကောင်းမြတ်ပါれကျွန်ုပ်အပေါ်မှာဖယားရှင်ကောင်းမြတ်ပါれကျွန်ုပ်အပေါ်မှာအာမင်ကျွန်တော်တို့ရဲ့ဖယားကအလုံးမကောင်းမြတ်တဲ့ဖယားအခုကာလမှာလေဂျေစုတော်နဲ့မေဆွေကိုစုံလင်စေတဲ့ဖယားခင်ဖြစ်တဲ့ အာမင်ဒီမှာအနေနဲ့နော်ဒီကာလာမှာ grace night မှာဝင်းငှိုက်တဲ့အခါမှာလူတွေများစွာဟာသူ့ရဲ့အသက်တာမှာလွမြောက်ခြင်းနေဖခင်ရဲ့ချစ်ခြင်းမေတ္တာတွေဖခင်ထံကနေလာတဲ့နှစ်သိမ့်ပေးခြင်းနေခံစားရရစွာကြားရလို့အရင် ਵੇਂ ဝမ်းသာတာဖြစ်တဲ့ ဒီနေ့ညမှာလေးပဲကျမတို့အထူးတကွာအနောက်ဘက်တော်ကိုကြည့်ရှုသွားမှာဖြစ်တဲ့ကျမဒီဘက်မှာ zakri anagatti jang ကနေပြီးတော့ seriously လေးနဲ့ကျမဝင်ငှားထားခြင်းတာဖြစ်တဲ့ zakri anagatti jang ဟာ anagatti jang นี่เท่မှာကျမတို့သင်ကိုသင်ယူသက်တဲ့ ကျန် <opolit> းစာလေးပဲဖြစ်တယ်တကယ်တော့ကျန်းစာတအုပ်လုံးကတော့ကျမတို့သင်ကိုသင်ယူရမယ့်အရာဖြစ်တယ်အာမင်ဒါပေမဲ့အနာဂတိကျန်းလို့ကျမတို့ဆိုလိုက်တယ်ဆိုရင်လူတွေကလေတိတ်ပြီးတော့အာနော်လိလာချင်စိတ်အားနေတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အနာဂတိကျန်းနေကနော်ရှုပ်ထွေးတယ် ပုံဥပမာတွေနဲ့ပြောထားတာဖြစ်တဲ့အတွကြောင့်လွယ်လွယ်နဲ့နားမလည်နိုင်ဘူးအဲ့လိုအဲ့ဒီအတွက်ကြောင့်မို့လို့မဖက်တာပိုကောင်းတယ်လို့ခံစားရတယ်။အချို့ကျတော့လေအနာဂတိဂျန်နီကနော်အီထရီလာလူတွေကိုပဲပြောထားတာငါတို့နဲ့ဘာမှမဆိုင်ဘူးဓမ္မမွေလေအနာဂတိဂျန်နီကအနာကနဲ့ပတ်သက်ပြီးတော့ပဲဖះပြောထားတာငါတို့ကုလက်ရှိနဲ့ဘာမှမဆိုင်ဘူးလို့ခံစားပြီးတော့သိ့ပြီးတော့လည်လာဖို့ရန်တော့အမတန်ကြဘူးဖြစ်တယ်။ဒါပေမဲ့ဒီ ဇာခရီအနာဂတိချမ်းကညီကျမဖတ်ရှုတဲ့အခါမှာကျမတကယ်ပဲကြောင်းကြီးရတယ်ဖရဲသခင်ကသူ့ရဲ့လူတွေအပေါ်မှာဘယ်လောက်တောင်သစ္စာရှိတဲ့ဖရဲလေသူ့ရဲ့လူတွေကိုအချိန်နဲ့ဘယ်လိုပဲဆုံးရှုံးနေ ကာလာကိုရောက်နေပါစေပြန်လေပြီးကေနှုတ်တဲ့ဖရာသခင်ဘလို့ပြန်လေပြီးကောင်းကြီးပေးတဲ့ဖရာလေးဆိုတဲ့အရာကိုကျမဖတ်ရှုတဲ့အခါမှာအယံမေကောင်းကြီးရတာဖြစ်တယ်။ဒါကြောင့်မလို့ဒီမရှိညီကောင်မတော်မတွေနဲ့အတူတကွကျမဒီနေ့မှလ ీల ာတော်ချင်တာဖြစ်တယ်။အားလုံးလေးပဲစာငတ်လိုက်မယ်လို့ကျမယုံကြည်ရဲ။အဲ့တော့ကျမအပေးခြင်းနဲ့ဩချမ်းသာကိုအနားမှာထားပါ။ဘာကြောင့်လဲဆိုတော့ကျမတို့ဒီနေ့မှ bible study လေးလောက်သွားမှာဖြစ်တယ်เนาะ grace night လို့ကျမတို့ဆိုတဲ့ခါမှာဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်ရဲ့ဂျေစုတော်ကိုခံယူဖို့ဖြစ်တယ်အဲဂျေစုတော်ဟာနှုတ်ကပတ်တော်အားဖြင့်မှကျမတို့သိရှိနိုင်မှာဖြစ်တယ်အဲတော့ကျမတို့နှုတ်ကပတ်တော်ကိုချေရအောင်နှုတ်ကပတ်တော်အနားမှာထားရအောင်ကျမအားပေးခြင်းနဲ့ဘောမန်တချောင်းလေးယူထားပါကျမပြောတဲ့အချို့သောအရေးကြီးတဲ့စံပယ်လေးကို circle လောက်ထားပါเนาะမြင်တာထားပါပြန်လေးပြီးတော့ဖတ်ရှုပါ halo le so anagethi jhan ni ga juma ro techa le la bo lo at da phit de da so yin juma hobi da te ya ho che de go le naw ma pyan le bi ro de ke no a tei sait le la chin nei so yin pyan mi na thong ma lo le a pe chin da phit de a me are you ready send them to bi la juma ro anagethi jhan go le la bo yan twat da so yin juma ne a tu twa ya zakrit anagethi jhan zakrit anagethi jhan ga e thray la lu de ba bu long time bi ma ဟန်စီဂျင်ခံရပြီးတဲ့အခါနှစ်80ကြာရင်ဖခင်ကပြန်ပြီးလွတ်မြောက်ခြင်းပေးမယ်လို့ကတိပေးထားတယ်။အဲဒီဂရိဒိုလ်ပြည့်စုံတဲ့အချိန်ဖခင်ကြီးရဲ့လူရေကိုဖခင်ကပေရတိမင်းနော်ကူရုမင်းရဲ့လက်အဖျင်းဣတရီလာလူရေဘာဘူးလုံတိုင်းပြည်ကနေလွတ်မြောက်ခွင့်ရတယ်။အဲဒီလွတ်မြောက်ခွင့်ရတဲ့အခါမှာသူရိတိုင်းပြည်ကိုပြန်ပြီးတော့ဖခင်ကသူ့တို့ကိုမျိုးကိုတည်ဆောက်ခွင့်ပေးတယ်။ ဘိတ်မန်တို့ကိုတီဆောက်ခွင့်ပေးတဲ့အချိန်ဖြစ်တယ်။ဒါပေမဲ့တို့ဘိတ်မန်တို့ကိုပြန်လေပြီးတော့တီဆောက်တဲ့အခါမှအရာခတ်တဲ့အစီအပြေတာတော့မဟုတ်ပါဘူး။ဘိတ်မန်တို့ကြီးကပြန်ဆောက်ဖို့ရတဲ့အတွက်ရန်သူတွေရဲ့ပင်မန်းဆိုတော့တို့ကိုညှဉ်းဆဲခြင်းတွေတို့ကြုံရတယ်။ရန်သူတွေကတို့ကိုဆောက်လို့မရအောင်အိမ်မျိုးမှရှိတဲ့လူတွေကရှင်ဘရင်ကိုတိုင်တဲ့အရာတွေ၊တွေးထိုးတဲ့အရာတွေလုပ်တဲ့အခါမှတို့ရဲ့လုပ်ငန်းတွေဟာကြန့်ကြာပြီး စေပြက်အားငယ်ရတဲ့ကာလတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဣသရီလာလူတွေရဲ့အဲ့ဒီအချိန်မှာပြန်လေးပြီးတော့ဣသရီလာနိုင်ငံကိုရောက်နေပြီးဖျားသခင်ရဲ့လူတွေဟာအားငယ်နေပေမဲ့ဖျားကသူ့ရဲ့ prophet ဖြစ်တဲ့ဇာခရီကိုစေလွှတ်ပြီးတော့ဣသရီလာလူတွေကိုအာပိတ်တိုက်တွန်းပြီးတော့ဗိမာန်တော်ကြီးကိုပြန်အောင်ပြန်လေးတည်ဆောက်စီခေတာဖြစ်တယ်။အဲလိုဇာခရီနာဂေဒီကျမ်းကိုရေးတဲ့အချိန်မှာ ဇာခရီနဲ့အတူတူနော်ခိပြိုင်ပရောဖက်ကရောဟေဂေဖြစ်တယ်အဲကျွန်မတို့အလုံးဇာခရီမလာခင်အရှိမဟေဂေရှိတာဖြစ်တယ်နော်စံဆောင်အစင်လိုက်ကျွန်မတို့ကြိမယ်ဆိုရင်လည်းအဲလေ့လာမယ်ဆိုရင်အာပေ့ခြင်းနဲ့ဣသရေလရဲ့နေဟမိရဲ့ဇာခရီရဲ့ဟေဂေရေကိုကျွန်မတို့တွဲပြီးတော့လေ့လာပါဒါဆိုရင်အဲ့ဒီကာလမှာဣသရေလလူမျိုးတွေဘလို့ကာလကိုဖျက်တမ်းနေရလဲဘာတွေကိုကြုံနေရသလဲဆိုတာကိုကျွန်မတို့ သေးချာနားလည်နိုင်မှာဖြစ်တယ်အမေနှုတ်ကပတော်ချစ်ပြီးတော့အသေးစိတ်လေးလာတဲ့သူတွေဒီလေးချမ်းကိုသေချာစွာဖတ်ပါလို့အားလုံးကိုအပိတ်ချင်တာဖြစ်တယ်။အဲတော့အိဇရာကတော့သူကကျန်းစာဆရာဖြစ်တယ်။ Bible Scholar တယောက်ဖြစ်တယ်။နှုတ်ကပတော်နဲ့အညီလူတွေကိုဣသရေလလူတွေအဲ့ဒီကာလမှာဘလို့လုံဆောင်ရမလဲဆိုတဲ့ညာကိုတွန့်တင်ပေးတဲ့သူဖြစ်တယ်။ဟေဂေကတော့ Prophet ဖြစ်တဲ့ဇခရီးကတော့ Prophet ဖြစ်တဲ့ခုနလေးကလည်းကျွန်မပြောခဲ့ပြီးပြီဖြစ်တယ် အဲဒီမှာသူတို့နှစ်အတူတူလောက်ဆောင်တဲ့ဖေယားအသုံးပြုတဲ့ပုံကို၄လည်းရှိတယ်သူတို့ရဲ့ခင်မှာဇေရုဘဗေလဆိုတဲ့မျိုးဝ်နော်သူကတော့ခေါင်းဆောင်ဖြစ်တဲ့ဗိမန်နိုကြီးကိုဒုတိယဗိမန်နိုကြီးကိုပြန်လှီးပြီးတီဆောက်တဲ့အခါမှာအရေးကြီးတဲ့ဂန္ဓာကနေပဝင်ခဲ့တဲ့ခေါင်းဆောင်တယောက်ဖြစ်တယ်ပြီးတော့နောက်ထပ်တယောက်အရေးကြီးတဲ့ပုဂ္ဂိုလ်ကတော့ယောရှုဆိုတဲ့ယိပရောဟိတ်မင်းဖြစ်တယ် အဲ့တော့ဂျမတို့ဒီနေ့မှာဒီပုပ်ကိုရရဲ့အကြောင်းကနေပြီတော့ဂျမတို့ဇာခရီအနာဂတိကျမ်းမှာဂျမတို့ကြည့်ရှုသွားမှာဖြစ်တယ်။ဂျမတို့ဇာခရီအနာဂတိကျမ်းအခန်းကြီး1အငယ်2ကနေစပြီးတော့ဖတ်ကြည့်ရအောင်။သာရပြားဒီသင်တို့၏ဘိုးဘေးများကိုအလွန်အမြတ်ထွတ်တော်မူပြီးဒို့တော်လေကောင်းငင်ဘိုချေရှင်သာရပြားဤအမိန်တော်ကိုသူတို့အားစင်စိုရမြီမှာငှချန်တို့ပြန်၍လာကြလော့ဟု ကောင်းငေပို့ချရှင်သာရဖရာမိန်တော်မူဤငါသည်သင်တို့ရှိရသောပြန်လာမည်ကောင်းငေပို့ချရှင်သာရဖရာမိန်တော်မူဤဒီအခမ်းငယ်နှစ်ခုကဇာခရိအနာဂတိကျမ်းရဲ့အချို့ချာလို့လဲပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဣသရလလူရီယာဖရာကိုဆွန့်ပြစ်တယ်ဖရာကိုဆွန့်ပြစ်တယ်အပြစ်ကိုလှုပ်တယ်တဘာတော်ဖရာနောက်ကိုလိုက်တော့တယ်ဖရာကိုအမကိုဘူးအချားဖရာတွေကိုဖရာလို့ခေါ်တယ်ဖရာရဲ့နှုတ်ကပတ်တော် ਨੇ ညက်တော်တွေကိုစန့်ခြင်းပြီးတော့အသက်ရှင်တယ်သူတို့အရည်အပြုတ်တွေကိုပြုတ်တဲ့အသွေးကြောင့်မလို့ဖခင်ကသူတို့ကိုနော်ဆုံးမတယ်ဖခင်တခင်ကချက်ချင်းကြီးတော့သူတို့ကိုတိုင်းတပါးသားတွေလက်ကိုအက်လိုက်ပါဘူးအပြစ်တွေကိုပေါ်ပြပြီးဆုံးမတယ်ဒါပေမဲ့ဖခင်ရဲ့စကားနားမထောင်တဲ့အခါမှာဖခင်တခင်ဆုံးမခြင်းကပိုပိုပြီးပြင်းထန်လာတယ်နောက်ဆုံးမဖခင်ကသူတို့ကိုခြာတိုင်းတပါးသားတွေလက်ကိုအနှံလိုက်ရတယ်အဲ့တော့ဒီအရာက ဒီမျိုးဆက်မှာပထမဦးဆုံးဖြစ်တာမဟုတ်ပါအရင်နှုံးကလေးကတော့ကျွန်တော်ကြည့်မိဆိုလို့ရှိရင်မောရှိခစ်ကလေးကနေပြီးတော့လာလိုက်တဲ့အခါမှာဒီမျိုးဆက်ရောက်တဲ့အထီးဒီလိုပဲဖခင်ဟာသူ့ရဲ့လူတွေကိုစိုးမတဲ့အခါမှာလုံးဝနားမထောင်တဲ့အခါမှာဖခင်ကသူတပားတိုင်းတပားရဲ့လက်သေးကိုအဲ့နံရရေဆိုတာကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်အဲ့တော့ဒီကာလမှာလေးဒီလိုပဲဣတရလာလူတွေဟာ ပြာတဲ့ King ants a gold namathon နဲ့အတွက်ကြောင့်မလို့ဘာဘူးလုံး time ကြည့်ရဲ့လက်သေးကိုသူ့ကိုဖေယားကအနှံလိုက်တယ်။အဲ့မဲ့ဖေယားကဒီအငယ်သုံးမှာပြန်ပြောရိစကားလေးသိကောင်းတယ်။ဖေယားသခင်ထံပြန်လှည့်လာမေဆိုရင်တော့ဖေယားကသူ့ကိုထန်ကူပြန်လှည့် ਵੇਂ တဲ့။အာမင်။အဒါ sacred anagethi ကျရင်အချုပ်ချာပဲဖြစ်တယ်။ဖေယားက လူတွေကိုအပြစ်ပြေးပေးရတဲ့အရာမပြောနေတဲ့ဖရာသခင်မဟုတ်ဘူးဖြစ်တယ်ကျမတို့ဖရာသခင်ကလူတွေအပြစ်ကနေနောင်တာရပြီးတော့ပြန်လဲလာမေးဆိုရင်အဲ့ဒီလူတွေထံကိုပြန်ပြီးလှည့်လာပြီးတော့ပြန်လေကောင်းကြည့်ပေးနေဖရာသခင်ဖြစ်တယ်အာမင်အဲ့တော့ဖရာသခင်ကိုကျမတို့ကငါတို့တွေကိုအပြစ်ပေးတဲ့ဖရာငါတို့တွေကိုဒုက္ခနဲ့ညုံတွ့စီနေဖရာလိုပဲမမြင်ပါနဲ့ဖရာသခင်ဟာ ကျမတို့တူထံကိုပြန်လှဲ့မစိုးရင်ကျမတို့ကိုလည်းသူကပြန်လှည့်ပြီးတော့အကြည့်ရှုကြွားမယ်ဖရဲသခင်ဖြစ်တယ်ဒီဟာကဒီ sacred anageti centa ခုလုံးရဲ့ main message ဖြစ်တယ် အဲမေအကျမတို့ဒီဇာခရီအနာဂရီတန်းကကျမတို့ကြည်ကြည့်နေဆိုရင်ဇာခရီကဖယားသခင်ထံကနေလားໂພເວတ်ပြချက်တွေကိုခံယူရရှိတဲ့အခါမှာအခြားသောໂພເວတ်တွေနဲ့မတူဘူးဖြစ်တယ်အခြားသောໂພເວတ်တွေကဖယားသခင်ကသူတို့ရဲ့နှုတ်ထေကိုဖယားရဲ့စကားကိုထဲ့ပေးတယ်အဲ့ဒီအခါမှာသူတို့ကလူတွေကိုတွားပြီးတော့တကယ့်ကို authoritative ဆိုတဲ့နော် acquire an apalye လူတွေကိုတွားပြီးနှိုးစော်တဲ့စကားနော် so many စကား တိုက်တွန်းတဲ့စကားတွေကိုတွားပြီးတော့ပြောတာဖြစ်တယ်။ဒါပေမဲ့ဇာခရီနာဂရီကြောင့်သူတို့ကြီးကြီးမဲဆိုရင်တော့ဇာခရီကယူပါယုံနေဘုရားစီကနေပြီးတော့ယရှိယ ยุบายง7คู่ยาชิเนี่ยเนราမဟုတ်ဘူးเนาะအဲ့တော့သူရဲ့အနာဂတိကြံတကူတည်းမှာပဲ7คู่ယူပါယုံရရှိတယ်အဲ့ဒီယူပါယုံတွေကလည်း2000ဆန်းဆန်းနေပဲဖြစ်တယ်အဲ့တော့ဒီနေ့မှာတော့အဲ့ဒီယူပါယုံ7คู่တွေက3คู่အကြောင်းကိုကျွန်မပြောသွားမှာနောက်နေ့တွေမှာတော့ကျွန်မကျန်နေယူပါယုံတွေနဲ့အတူဇာခရစ်အနာဂတိကြံနေကနေဖခင်တခင်ကျွန်တော်တို့ကိုတွန်းတွန်းစေခြင်းနဲ့အရာတွေကိုကျွန်မပြောသွားမှာဖြစ်တယ်အာမင်အဲ့တော့အားလုံး เซวินซาเลเมโลจมาအတူပဲယုံကြည်ရဲ့ हालेलुया အဲ့တော့ तू ကဖျားခင်ချန်ကနေရရှိတဲ့ယူပါယုံမှုဓာတ်ရိုက်ပြန်လီပြီးတော့ဒီကျမ်းစာမှာရေးသားထားတယ်အဲ့ဒီအပြင် तू ရဲ့เนาะယူပါယုံနေ theme သူစတဲ့အရာကပါလေဆိုတော့ကောင်းငင်တမန်နေပါနေပြီးတော့အဲ့ဒီကောင်းငင်တမန်ကို तू ကအတိတ်ဘေပါလေဆို하고မေးတယ် ဒါနိယပြဘုရားသခင်ကို तू ကမေးတယ် तू ရတဲ့ယူပါယုံကို तू နားမလဲတဲ့အတွက်ကြောင့်မလို့ဒီယူပါယုံကဘုရားသခင်ဘာကိုပြောချင်တာလဲလို့ तू မေးတဲ့အခါမှာဘုရားသခင်ကသူ့ကိုအနက်အဓိပ္ပယ်ကိုလေပြောပြတာဖြစ်တယ်ဘုရားကိုယ်တိုင်အနက်အဓိပ္ပယ်ဖွင့်ထားပေးတယ်အဲ့တော့ဒီကျမ်းစာကတကယ်တော့အရင်မတန်ဖို့ရှိတယ်ကျွန်တော်တို့ရဲ့အသက်တာမှာဘုရားပေးလာတဲ့ယူပါယုံတွေမြင်တဲ့အခါမှာနားမလည်ရင်ဘုရားကိုမေးလို့ရတယ်ဘုရားကအဲ့ခါမှာကျွန်တော်တို့ကို ပြောခြင်းနဲ့သကားရဲ့အနက်အဓိပ္ပာယ်ကိုဖော်ပြမှာဖြစ်တယ်။ဇာခရိအနာဂတိကျမ်းမှာအနက်အဓိပ္ပာယ်ကလည်းဘုရားကိုဒိုင်ပြောပြပြီးသားဖြစ်တယ်ဆိုတဲ့အရာတွေကိုကျမတို့မြင်ရတာဖြစ်တဲ့အတွက်ကျမတို့လည်လာတဲ့အခါမှာပိုပြီးတင့်ကြတဲ့အပြေကိုကျမတို့နားလည်နိုင်မှာဖြစ်တယ်။တစ်ခါတလေမှာအနက်အဓိပ္ပာယ်ကမပါတဲ့အခါမှာနော်ကိုကကိုတွွေဝေရတဲ့အရာတွေရှိတယ်။ဒါပေမဲ့ဇာခရိအနာဂတိကျမ်းကတော့ဘုရားကိုဒိုင်ဖွင့်ပြထားတဲ့အနက်အဓိပ္ပာယ်တွေလည်းယူပါရုံနိုင်မှာ ပါတယ်ဆိုတဲ့အရာကိုကျမတ <laughs> ို့မြင်တွေ့ရတာဖြစ်တယ်အာမင်အဲ့တော့အလုံးမဲ့စိတ်လှရှားနေလိတ်မယ်လို့ယုံကြည်တယ်ဟာကျမတို့ကိုယ်တိုင်လည်းအရင်မိတ်စိတ်လှရှားတယ်ဒီယူပါယုံလေးကိုလေ့လာပို့ရန်အတွက်ဟုတ်ပြီအဲ့တော့ကျမတို့ပထမအူစုံယူပါယုံတစ်ခုကိုကျမနဲ့အတူကြည့်အောင်ဒီຢာကတော့အခန်းကြီးတအငယ်ရှစ်ကနေစတာဖြစ်တယ်အဲ့တော့ကျမနဲ့အတူကြည့်ရအောင်ညခမြင်ရတော့ယူပါယုံမူက မြင်းနီကိုစီသောလူတအူတီထင်းရှား၍ဂျိုင်းတွင်ရှိသောမူရတုတော်၌ရိပ်၏ တွနောက်မှနီတော်မြင်းညိုတော်မြင်းဖြူတော်မြင်းတို့သည်ရှိကြ၏ငါကလေအိုသခင်သူတို့ကအဘ ेद ူနီးဟုမေးတော်ငါနှင့်ပြောဆိုသောကောင်းရင်တမန်ကထိုသူတို့ကအဘ ेद ူဖြစ်သည်ကိုငါပြမည်ဟုဆိုပြီးမှမုရတုတော်၌ရက်တော်ဒုကထိုသူတို့သည်မြေကြီးအရရတ်တို့ကိုလှဲ့လေ၍သွားစေခြင်းကသာရပြစေလွတ်တော်မူသောသူဖြစ်ကြသည်ဟုပြန်ပြော၏အဲ့တော့ဒီမှာပါမြဲရလဲဆိုပထမဥဆုံးနော် စက်ခရရတဲ့ယူပါယုံကညဘက်မှာညအချိန်ကြီးမှာနော်ဘာဖြစ်လဲဆိုမြင်းနီစိတဲ့လူတယောက်ကိုသူမြင်ရတယ်။အဲ့တော့ကျမဒီမှာပုံလေးနဲ့လေထိုးပြထားပေးရဘာဖြစ်လို့လဲဆိုတော့တခါတည်းမှကျမတို့ကယူပါယုံနေကိုမျက်စိနဲ့မပုံဖို့ ကိုယ့်ရဲ့အတွက်ဒီလိုပုံလေးတွေကကျမတို့အထောက်ကူဖြစ်စေလိမ့်မယ်လို့ကျမယုံကြည်ရတယ်။ဒါပေမဲ့ပုံကတော့เนาะအရာခက်သိန်းတော့အတိအကျမဟုတ်ဘူး။ဒါပေမဲ့စံစာသေးကနေပြီးတော့เนาะတတ်နိုင်သမျှအတိုင်းစဉ်တူအောင်တို့ပကြီးနဲ့ပြန်ဆွေးထားတယ်เนาะဆိုတာကိုကျမတို့တွေ့ရတယ်။အဲ့တော့ဒီမှာကျမတို့ကြည်ကြည်မေဆိုရင်မြင်းနီစီးထားတဲ့လူတယောက်ရှိတယ်။အဲ့ဒီအပြင်မြင်းအနီမြင်းအညိုမြင်းအဖြူเนาะရှိတဲ့စွာကိုလည်းတွေ့ရတယ်။အဲ့ဒီမှာ ဘုဒ <es session> ္ဓ urelechi dele so ကောင်းငင်းတမန်လေးရှိနေသေးတယ်။ပြရောရီမာလေးဇာခရီလေးရှိတယ်။ဇာခရီနဲ့စကားပြောတဲ့ကောင်းငင်းတမန်တပါလေးရှိတယ်ဆိုတော့ကိုယ်တို့ဒီမှာမြင်တွေ့ရတာဖြစ်တယ်။ဟောအဲ့တော့ဒီအဖြစ်ပြက်မှာမြင်းหนีပေါ်မှာစီးတဲ့သူကဘုသူကိုပုံဆောင်လေးဆိုဖျာခင်ကိုပုံဆောင်တာဖြစ်တယ်။မြင်းหนีဆိုတာကတော့အသွေးတော်ကိုပုံဆောင်တဲ့တန်ရှင်းစေခြင်းကိုပုံဆောင်တာဖြစ်တယ်။အဲ့တော့ ဖရဲသခင်ကမြင်းနေပေါ်မှာစီးနေတယ်အခြားသောမြင်းနေနဲ့ကောင်းငင်တမန်နေဟာဖရဲသခင်ရဲ့အမိတ်နှောအတိုင်ဘာတွားလုတလေးဆိုလို့ရှိရင်ကဘာမြင်းပြင်းတလျှောက်လုံးကိုတွားပြီးတော့ကြိရှုတယ်ဖရဲကပြောတယ်တွားပြီးတော့ကြိရှုပါလို့ပြောတယ်တွားပြီးတော့ကြိရှုတဲ့အခါမှာဒီကောင်းငင်တမန်နေကပြန်လာတဲ့အခါမှာ พญาก็เปลี่ยนปิ๊ดดินเปลี่ยนไปดิไอ้ดินน่ะบาเลยဆိုလို့ရှိရင်ငွေစက်တက်มาโทသူတို့ก็အချွတ်တို့ဒီညီကြီးအရက်ရက်တို့ကိုလက်လေ၍ตวาบีညီကြီးတျှောက်ลงดิအမှုမရှိညီဝတ်ရက်ရှိပါဤဟူမူရဒုတော၌ယက်တော်ทาราပြายကောင်းငွေတမန်အာပြန်ျှောက်ကြ၏အဲ့တော့ဒီမှာမမြင်ရလဲဘုရားသခင်ရဲ့ကောင်းငွေတမန်ကြီးကပြန်လာပြီးတော့ဒินပြေးတယ် ဘာဖြစ်လေဆိုရင်ကဘာမြေပြင်တစ်ခုလုံးမှာအမှုမရှိဘူးညွေဝှလျှက်ရှိတယ်လို့လာပြောတယ်ဒီယူပါယုံကိုဖယားကဇာခရိကိုပေးတယ်ဘာကြောင့်လဲဘာကြောင့်မလို့ဒီယူပါယုံကိုဖယားကဇာခရိကိုဘာတဒင်းပေးချင်တာလဲဒီအရာကိုကျမတို့အငေဆနစ်ကနေအောက်ပိုင်းမှာကျမတို့ကြည့်ကြည်မယ်ဆိုရင်ညီ့တွေးရဘာလို့လဲဆိုတော့ ဖျားရဲ့လူတွေကမီးတယ်တဲ့အငွေ၁၂နှစ်မှာဘုရားသခင်ကိုတော်အနှစ်80ပတ်လုံးအမျက်တော်ထွက်တော်မူသောယေရုရှလင်မြို့နှင့်ယူဒမြို့များကိုအဘေးမြကာလပတ်လုံးမတနာဘဲနေတော်မူမည်니ဟုရှောက်တော်ဘုရားသခင်ကိုလူတွေကမီးတယ်ကိုတော်ကျွန်တော်တို့ဘာဘူးလုံးတိုင်းပြည်မှာကျွန်းခမ်းတာဖန်စည်းခြင်းကိုခံရတာနှစ်80ရှိပြီပရောဖက်ယေရမိရဲ့ပရောဖက်တော် ကျဲအရာဆိုရင်290နင်းဘုရားသခင်သူ့ရေကိုပြန်လေပြီးတော့လွမြောက်ခွင့်ပေးမယ်လို့ပြောထားတယ်အဲ့တော့ကိုတို့ဘလောက်ကာလာဒီကျွန်တော်တို့ကိုအမျက်ထွက်အောင်มาလေအဲ့လိုမျိုးလူတွေမေးတဲ့အခါမှာတဲ့ဘုရားသခင်ကပြန်ပြောတယ်နှစ် အင်းဇေဒောစကားနဲ့ပြန်ပြောတော်မူသည်ကအငေဆက်လေးမှာငါနှင့်ပြောဆိုသောကောင်းငေတမန်ကလေကောင်းငေဖိုချရှင်သရပိအမေတော်ကိုစင့်ဆိုရေးကြွေးကြရမြီမှာငါသည်ယေရုရှလင်မြို့နှင့်ဇီအုံတောင်အဖို့အလွန်ကျင်နာသောစိတ်အားကြီးဖြင့်ညီဝတ်စွာနေသောတပားအမျိုးသားတို့ကိုအလွန်အမြတ်ထွက်ဤဖခင်သခင်ကဒီသူရဲ့လူဣသရေလလူတွေကို ဂျင်းနာတနာရိစိတ်ဖြစ်တယ်သူတို့ကိုညှဉ်းပန်းနှိပ်စက်တယ်ဘာဗုလုန်တိုင်းပြည်ကိုအလွန်အမြတ်ထွက်တယ်လို့ပြောထားတယ်ဟုတ်တယ်ဖယားကိုတိုင်းဘာဗုလုန်တိုင်းပြည်လက်ထေအပ်တာမှန်ပါတယ်ဒါပေမဲ့သူတို့ကအိဒရီလာလူတွေကိုဖယားကအမြတ်ထွက်တာနင်းနေသူတို့ကဝိုင်းမီစွန်ကြီးလောင်းတာများများဖြစ်နေသူတို့ကဝိုင်းမီသမတာကများများဖြစ်နေတယ်ဖယားဆုံမာခိုင်းတာနင်းနေအဲ့မဲ့သူတို့ဆုံမာကအလွန်မတရားစွာ သောမမအနေလဲဆိုအောင်မြင်ရတယ်အဲ့တော့ဖရဲကဒါကြောင့်မလို့အောက်မှာပြောတယ်ငွေ၁၅မှာညီဝုစွာနေတော့တပားအမျိုးသားတို့ကိုအလိုအမြတ်ထိပ်အเจ้าမူကငါသည်ယေရုရှလင်မြို့ကိုအနေငယ်အမြတ်ထွက်သောအခါသူတို့သည်ဝိုင်း၍နှင်းစေကြပြီထို့ကြောင့်သာရဗတ်ဖရဲမိန်တော်မူသည်ကယေရုရှလင်မြို့တို့ ငါပြန်လာပြီ။ဣမြိုရင်ငါအင်ကိုတီဆောက်ရမည်။မြို့ယာကိုလေတိုင်းထွာရမည်ဟုကောင်းကင်ဘုံချေရှင်သာရပြမိန်တော်မူ၏။ဒီမှာဘာပြောလဲ။ဖခင်ကဒီယေရုရှလင်မြို့ ကိုငါပြန်ပြီးတော့တီဆောက်မယ်မျိုးကိုတိုင်းထွာရမယ်ဆိုတော့မျိုးကိုပြန်လေပြီးတော့တီဆောက်မယ်လို့ပြောခြင်းတာဖြစ်တယ်အဲ့ဒီပြင်ဒီမျိုးမှာဘိတ်မန်โนကိုပြန်ဆောက်ရမယ်တနည်းအားဖြင့်ဖခင်နဲ့လူနဲ့ဒီယေရုရှလင်မျိုးမှာပြန်တွေ့မယ်လို့ဖခင်ကပြောတယ်ဖခင်ရဲ့လူတွေကမေးတယ်ကိုရော20ရှိပြီကျွန်တော်တို့ကိုမတနာဘူးလားလို့မေးတဲ့အခါဖခင်ကပြန်ပြောတယ်ငါသင်တို့ကိုတနာမယ်သင်တို့ ਨੇ ငါပြန်ပြီးတော့အတွေ့ခံမယ်သင်တို့ရဲ့မျိုးရွာတွေကိုငါပြန်ပြီးတော့ စီဆောက်ပေးမယ်ဒါကြောင့်မို့ဖိယားကဇာခရီကိုယူပါယုံပေးတာဖြစ်တယ်အဲ့ဒီယူပါယုံထဲမှာဘာပြောလဲညီကြီးပြင်လုံးမှာမဖြစ်တယ်လေညီဝုလျက်ရှိတယ်ညီတချင်းကအုတ်ဆိုးလိုက်မယ်ယေရုရှလင်ရဲ့အတိတ်ပေက City of Peace ဖြစ်တယ်အဲ့ဒုဒီလိုပဲဖိယားကညီကြီးမှာညီဝုချင်းရေရုရှလင်မြို့ကိုပြန်လဲပြီးတော့အုတ်ဆိုးစီမယ်လို့ဖိယားက โปรฟุเปจอีดรีลาลูรีကိုဇာခရစ်အပြင်ပေးနေတာဖြစ်တယ်อีดรีလာလูรีကအဲ့ဒီအချိန်မှာသူတို့တိုင်းပြီကိုပြန်ရောက်ခါစားလीဖြစ်တယ်ကျွန်မခုနကတော့ background အနေနဲ့ပြောခဲ့တာမမေ့ပါနဲ့ပြန်ရောက်ခါစားမှာကျွန်ဘဝကနေပြန်လာတာအထုံးနဲ့အထဲနဲ့ပြဿနာမပါလာပါဘူးဗိမဏ္ဍုဆောက်ဖို့တော့ပြဿနာနေလဲအများကြီးပါလာတာလည်းမဟုတ်ပါဘူး သူတို့တွေရဲ့ဗိမန်နိုဟအဲ့ဒီအချိန်မှာစောက်ဖို့ရတဲ့အတွက်လေရန်သူတွေရဲ့အနှောက်ရှက်ပီးခြင်းကိုခံရတယ်ကျမတို့ဒီယာနဲ့ပတ်သက်ပြီးတော့ကျမတို့ကြည့်မယ်ဆိုရင်ဣဇရာမှာကျမတို့မြင်တွေ့ရတယ်ဣဇရာမတ်စာအခန်းကြီး၄အငယ်၃မှာကျမတို့မြင်တွေ့ရတယ်ဖခင်ရဲ့လူတွေကိုအနှောက်ရှက်ပီးအဲ့တော့သူတို့တွေကစိတ်ပြက်အာငေနေခြင်းဖြစ်တယ်မြို့ကမြို့ရိုးလည်းမရှိ မျိုးကဗိမာန်တော်ဆောက်ဖို့ရဲ့အခွင့်အရေးလေးမရ။အနာပေးထားရတယ်။ဒါပေမဲ့ဖျာသခင်ကပြောတယ်။ညီဝုတ်ချင်းကဒီမျိုးဘော်ကိုပြန်လာမယ်ဆိုပြီးတော့ဇာခရီအပြင်ဣသရေလလူတွေကိုပရောဖက်ပြုခိုင်းတာဖြစ်တယ်။ညီညီညီကိုမောင်မတို့ဖျာသခင်ပရောဖက်ပြုချက်ဟာအလွန်မြင့်တိုးပါတာဖြစ်တယ်။ ไอ้เส็บแยกอาငินนี่แหละอีทรีล่าลูเร่บ้ามาไม่ရှိလို့အခွင့်အရေးတွေမရှိလို့ပြန်ရောက်ခါစားလက်သေးမှာဘာမှမရှိလို့စိတ်ပြတ်อาငินနေတဲ့อีทรีล่าลูเร่တို့အတွက်ဇာခရီရဲ့ Prophet Future ကသူတို့တွေကိုပြန်เลยပြီတော့อาနိပြည်စုံစီရာဖြစ်တယ်ဘုရားသခင် Prophet Future တစ်ခုပဲလိုအပ်တယ်အဲ့မှာဘုရားသခင် Prophet Future ကပြောတယ်မင်းတို့စိတ်ပြတ်မှာမဟုတ်ဘူးမင်းတို့ဒီချိန်မှာอาငင်ရမှာမဟုတ်ဘူးဘယ်မှတော့ကိုမဆောင်နိုင်လို့လေ အာမငေနဲ့ဖယားခင်ကခရီးပီးတယ်ညီဝုချသေလို့ရဲ့မျိုးတွေမှာရောက်လာပြီဖယားကပြောလာပြီးဖြစ်တဲ့အတွက်ဇာခရစ်ပြောလာတဲ့အခါမှာလူတွေဟာအထဲထဲမှာစိတ်ချမှုရရှိကြတာဖြစ်တယ်။ဒီနေ့ညီကိုမောင်တို့ကျမတို့ကိုလည်းပဝင်းကျင်ချီနေရကြည်မယ်ဆိုရင်လက်ထဲမှာဘာမှမရှိဘူးချိန်ချောက်တဲ့ရယ်အရန်များနေတယ် နော်ယေရရဲ့ချီးချောက်မှုတော်၎င်း၊ကုံစင်းလုံးလေးချီးချောက်မှု၊မိသားစုရဲ့ပြေတနာလေးချီးချောက်မှုအများကြီးရှိမှာပဲ။ဒါမဲ့ဖခင်ကပြောနေတယ်။ငြိမ့်တဲ့ချင်းဟာညီကြီးပေါ်မှာလွှမ်းမိုးလိမ့်မယ်။လိုအပ်နေတာဖခင်စီရလာတဲ့စကားတော်ပဲဖြစ်တယ်။အာမင်။အဲတော့ဇာခရီးအတော့ပြောရတဲ့သူ့လူတွေဟိုဘူမင်းတို့စိတ်ပြတ်မှာမို့ဖခင်ကငါ့ကိုညအခါမှာယူပါယုံတဲ့စကားပြောတယ်။ ဖခင်ကလ no ောကဘက်တော်မှာငါတို့ကိုကြိုးထားတယ e ်ဟ ah ာလေလုယာဖခင်ကငါတို့ကိုမစွန့်ပစ်ဘူးငါတို့ကိုပြန်လေပြီးတေ um ာ့ကျင်နာပြီးတန oh ာတော်မူပြီဖြစ်တယ်အာမင်ရိုဒီယာဣတရလာလူရလူတွေကမဖြစ်နိုင်ဘူးကြိုးတဲ့အချိန်မှာဖခင်သူ့ရဲ့ယူပါယုံနဲ့ပြန်လေပြီးသူဣတရလာလူရကိုပြန်လေယေຊုပြုမယ်အကြောင်းကိုပထမဦးဆုံးဖော်ပြတယ် จุบายုံเมဖြစ်တယ်ဒုတိယအနေနဲ့ကျွန်တော်ဒုတိယယူပါယုံကိုကြည့်ရအောင်အဲ့ဒါကတော့အငေဆက်ရှင်မှာအဲ့တော့ဒီအငေဆက်ရှင်မှာဗာမြင်ရတဲ့လေးဆိုလို့ရှိရင်ဂျိုလေးချောင်းအကြောင်းကိုမြင်ရတယ်เนาะဒီမှာကျွန်မ debt ပုံလေးကိုလေထိုးပြထားတယ်အဲ့တော့ဇာကရရဲ့ယူပါယုံလေးမှာဂျိုလေးချောင်းလေးလက်တမ၄ယောက်ကိုမြင်ရ အကြမ်းရည်တို့အနေငယ်ဖတ်ရအောင်အငယ်7ရှိကနေတဖန်ငါမျိုးကြည့်၍ဥဂျိုလေးးချောင်းကိုမြင်ဤငါနှင့်ပြောဆိုသောကောင်းငင်တမန်အားလေထိုဥဂျိုတို့ကအဘေတို့နီဟုမေးတော်ထိုဥဂျိုတို့သည်ယူရပီအီထရီလာပီယေရုရှလင်မြို့တော်ကိုအယက်ရက်တို့ကိုွေးပြစီသောဥဂျိုဖြစ်သည်ဟု ပြန်ပြော၏။သာရာພະຍາတိເລလັດຕະມາ၄ອູໂຣໂກကိုပြတော်မူຫງາກະເລອີຕູໂຣດິອະເບອຫມຸໂກကိုပြုຈင်းກາລາບາຕະນີຮຸເມຊောက်ດໍກ້າວງິນຕະມັນກາທໍອູຈໍໂຣດິອະເບດຸມະໝໍຫ່ວຍມະຈິວອນອໍຍູຣະພີທາໂຣກູກວેປ ્યા ຊີໂຕອູຈໍຜິດຈາອີອີລັດຕະມາໂຣດິຍູຣະພີທາໂຣກູກວેປ ્યા ຊີຈင်းກາ တိုက်လာတော့ထိုဥဂျိုတွေကိုချိမောင်းရဲ့တဘာအမျိုးတို့၏ဥဂျိုတွေကိုရှုံချတော့သူဖြစ်ကြသည်ဟုပြန်ပြော၏အဲ့တော့ဒူပါယုံနဲ့မှာဥဂျိုလေးချောင်းနဲ့လတ်တမာ၄ယောက်ချောင်းကိုမြင်ရနေဥဂျိုဆိုတာဘာလဲဥချိုဆိုတာကတော့တနည်းအဖြစ်ပြောရမှာစိုးတကိုးအာနာကြီးမားတဲ့နိုင်ငံမျိုးကိုပြောချင်တာဖြစ်တယ်အဲ့တော့ပထမဦးဆုံးဥဂျိုကအာရှူရီဆိုတဲ့ဥဂျိုဖြစ်တယ်အစ်တရလာလူတွေကို လာဘီရုကွေလုအစစ်ရေဥယူရီလိုဒီမှာဖော်ပြထားတာဖြစ်တယ်ခုနကကကျမတို့ဖတ်ခဲ့တဲ့အငယ်၁၉မှာသို့ဦးဂျိုတို့ဒီယူရာဘီအီထရီလာဘီယေရုရှလင်မြို့တို့ကိုအရရရတို့ကိုးပြးစီသောဥဂျိုဖြစ်တယ်တနည်းအားဖြင့်အီထရီလာနိုင်ငံကိုကိုးပြးစီတယ်ဖရန်စီသိန်းလွားတဲ့နိုင်ငံလေးနိုင်ငံရဲ့အကြောင်းကိုပြောထားတာဖြစ်တယ်ပထမဦးဆုံးနိုင်ငံကတော့အာရှူရီနိုင်ငံဖြစ်တယ်တောင်ပိုင်းမှာရှိတဲ့အီထရီလာအမျိုးနယ်၁၀မြို့ကို ပထမ우조ုံတိင်စီပြီးတော့ဖျက်စီးတဲ့ပန်ခေါ်သွားတဲ့နိုင်ငံဖြစ်တယ်။ဒုတိယ우โจကတော့ဘာဘုလုန်နိုင်ငံဖြစ်တယ်။ဘာဘုလုန်နိုင်ငံကတချင်းကကဘာမမအင်ပါယာဖြစ်ခဲ့တဲ့သူကဣသရေလနိုင်ငံကိုလာပြီးတော့သိမ်းသွားတယ်။ဣသရေလနိုင်ငံကယူရပီเนาะတောင်ဘက်အချမ်းကိုယူရပီကိုလာပြီးတော့သိမ်းသွားတယ်။ဒါကအားလုံးနဲ့မှတ်မိမယ်ဒံယီလအနာဂတိကျရဲ့အစမှာဖြစ်ပျက်ခဲ့တဲ့ อภิเพ็จတွေဖြစ်တယ်เนาะအဲ့တော့ဒီမှာဗာမီးယန်တလေးဆိုလို့ရှိရင်ပထမဦးဆုံးအာရှရီနိုင်ငံဒုတိယဗာဗုလုန်နိုင်ငံပြီးတော့တတိယဥဂျိုကဗာလေးဆိုရင်အဲ့ဒီအချိန်မှာတော့မဖြစ်သေးဘူးဒါပေမဲ့လာမယ့်အနာဂတ်မှာဖြစ်မယ့်အရာကိုဖခင်ငငါကြိုတင်ပြီးတော့ဇာခရီအဖြစ်စကားပြောတာဖြစ်တယ်อีดรีลาလူတွေကိုကြိုတင်ပြီးတော့ warning ပေးတယ်တတိယဥချိုကတော့ యో မအမ်ဘရာဖြစ်တယ် အာလုံးလေးသိတယ်ယောမင်အင်ပါရာကယေရှုခရစ်တော်ကြီးကိုလာပြီတော့ကောင်းကင်တက်ကြွတွားပြီတဲ့ခါမှာနော် AD 80မှာစပြီးအီတရီလာနိုင်ငံကိုဝါးမြို့တယ်နော်သူကဘာပုံမှာအင်အားအကြီးမားဆုံးသောအင်ပါရာတစ်ခုဖြစ်ခဲ့တယ်အဲ့ဒီအင်ပါရာဟာလေအီတရီလာနိုင်ငံကြီးကိုကမ္ဘာနိုင်ငံအရရက်တုတ်꿰ပြသွားစီတဲ့အင်ပါရာတစ်ခုဖြစ်ခဲ့အဲ့တော့ဒီအင်ပါရာ၃ခု နေ Now, so ara ara so, ာက်ဆုံ um une, းအင်ပါရ e ာကတေ ene, you know, ာ့ဗာလဲဆိ um aro, ုရင e ်အန်တီခရရဲ ale, ့အင်ပါရာဖြစ်တယ် ro, ။အန်တီခရရဲ့လွန်မှုမှုနဲ့အီထရီလာလူတွေကိုနှင်းမနှိပ်ဆက်ခြင်းနဲ့เนาะအနိုင်တအုတ်ချုပ်ခြင်းကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်။အဲ့တော့နိုင်ငံလေးနိုင်ငံပြောကြည့်အောင်ပထမအ우ဆုံးကဗာလဲအာရှူရီဒုတိယကဘာဘူလိုတတိယကယောမစတုတ္ထကတော့အန်တီခရအင်ပါရာအဲ့တော့ ဒီဥジョလေးခုကဣထရလာလူတွေကိုအယဲ့ယဲ့တိုးကိုွေးပြစေတော့ဥ宇宙ဖြစ်တယ်ဒါပေမဲ့ဒီဥ宇宙လေးခုဟာဖျက်စီးခြင်းခံရတယ်ဘုရားသခင်ကသူ့ရဲ့လူသူ့ရဲ့လူလိုဣထရလာလူတွေကိုချမ်းသာမတမောက်ထားတာဖြစ်တယ်သူတို့ကဘုရားသခင်ရဲ့အထူးရွေးကောက်ခြင်းခံရသောလူတွေဘုရားသခင်ရဲ့တာဓမီလို့တုံ့နှောင်ထားတဲ့လူတွေဖြစ်တယ် ဒီလူတွေကိုတင်းစီးသွားတယ်အရာအပေါ်မှာလက်ပိုက်ကြည်နေတဲ့ဘုရားသခင်မဟုတ်ပါဘူးအဲ့တော့ဘုရားကဒီနိုင်ငံလေးနိုင်ငံကိုပြန်လေပြီးတော့ဖျက်စီးမဲ့လက်သမာ၄ယောက်ကိုပြင်ဆင်ထားတယ်အဲ့လက်သမာ၄ယောက်တဲ့ပထမအူဆုံးတို့သူကနေဗုခနိဇာမင်းဖြစ်တယ်ဘာဗုလုတိုင်းပြည်ရဲ့ရှင်ဘင်းအဲ့သူကあのဣသရေလလူတွေကိုအရှရမင်းလက်သေးကနေပြီးတော့ chessy ပြီးတော့ပြန်လဲပြီးတော့တိမ်းယူခဲ့တာဖြစ်တယ်အာရှရစ်မင်းကအာရှရစ်တိုင်းပြည်ကအလွင်အာကြီးတဲ့အချိန်ဖြစ်တယ်ဘ누구ကမတိုက်လို့ရံအတွက်မနိုင်တဲ့အချိန်မှာဘုရားသခင်ကဒီနေဗုခနိဇာကိုအသုံးပြုပြီးတော့လွမြောက်စေခဲ့တာဖြစ်တယ်အဲ့တော့ဘုရားကနေဗုခနိဇာကိုအသုံးပြုခဲ့ဒုတိယဒုကတော့ကုရုမင်းဖြစ်တယ် ကူရုမင်းကဣသရလာလူမျိုးတွေအတွက်ဘုရားကရွေးကောက်ထားတဲ့မင်းဖြစ်တယ်။သူကဘုရားရဲ့ပရိုဖက်ပြုချက်အရပရိုဖက်ယေယမိကပရိုဖက်ပြုခဲ့တဲ့ကူရုမင်းဟာဣသရလာလူတွေကိုပြောင်းပြီးတော့နေဗုခဒနေဇာဘာဗုလုန်တိုင်းပြည်ရဲ့ဖန်ဆီးခြင်းကနေပြီးတော့မိမိတိုင်းပြည်ကိုပြန်ဆေလှုပ်ဖို့ရန်အတွက်ကယ်နှုတ်မင်းဖြစ်တယ်။သူကဣသရလာမင်းတော်မဟုတ်ပါဘူး။သူကပေရတိရှိမင်း ဒီခေတ်မှာဆိုရင်တော့ပါရှားလို့ခေါ်တယ်ပါရှားနိုင်ငံရဲ့မင်းဖြစ်တယ်သူ ਆ ဖယားသခင်ရဲ့ကြိုးတင်ခန့်ခွေမှု ਨੇ ဟုတ်တယ်ဘာဘူးလုံတိုင်းမိရောဣဒရီလာလူတွေလွယ်လွယ်နဲ့လှုပ်ပြီးมาမဟုတ်ဘူး2 80နည်းနဲ့လှုပ်ပြီးมาမဟုတ်ဘူးဖြစ်တယ်ဘာကြောင့်လဲဆိုလို့ရှင် တားအလကားကိုယ့်ရဲ့နိုင်ငံမှာเนาะကျွန်နေရထားတာဘသူကပြန်လွှတ်มาလေเนาะစစ်နိုင်သားတွေအရာပြန်ပြီးတော့ကိုယ့်တိုင်းပြည်ကိုပြန်มาလို့ပြောလောက်အောင်သဘောမကောင်းမှုဖြစ်တယ်အဲဒါပေမဲ့ဖိယားကကြိုတင်ပြီးတော့လွတ်မြောက်ချင်းအတွက်လူပြင်စင်ဘေဘီဒါဖြစ်တယ်အဲဒီလူကတော့ကူရူမင်းဖြစ်တယ်အဲကူရူမင်းကเนาะဖိယားတခင်ရဲ့ချင်းချက်မှုအားဖြင့်ဖိယားတခင်ကသူ့ကိုဘာဗလုန်နိုင်ငံကိုပြန်လေပြီးတော့ဖြိုချဖျက်ဆီးနိုင်တဲ့အစွမ်းတကူကိုပေးတဲ့ဝင်ပြီးတော့ဘာဗလုန်နိုင်ငံကိုသိမ်းတဲ့ any time ဒီမှာရှိနေတဲ့ဣ த் ရီလာလူမျိုးတွေကိုလွတ်မြောက်ခွင့်ပေးခဲ့ဖခါရဲ့လူဖြစ်တဲ့အေဇရာကကူရုမင်းကိုပြောပြတယ်ကူရုမင်းရဲ့နာမည်ကဂျိုတင်ပြီးတော့ယခင်ကတည်းကနေပင်လင်ကျွန်တို့ရဲ့ចဲစားမှာပါပြီးသားကျွန်တို့ရဲ့လူတွေကိုလွတ်မြောက်စေမဲ့သူဖြစ်တယ်ဆိုတဲ့အကြောင်းကိုပြောပြတဲ့အခါမှာကူရုမင်းဟာတကယ်ယုံကြည်သူတယောက်ဖြစ်လာတယ်သူကိုယ်တိုင်ဣ த் ရီလာလူမျိုးတွေကိုလွတ်မြောက်ချင်းပေးရုံသာမကဘူဘိတ်မန်တို့ကိုတီဆောက်ဖို့ရန်တွေ့လေလိုအပ်တဲ့ငွေကြေးတွေနဲ့ နော်အရင်မြစ်တွေကိုထောက်ပံ့ပေးခဲ့တဲ့ဒုတိယဖြစ်တယ်အဲ့တော့ကုရုမင်းကဒုတိယလက်သမားဖြစ်တယ်တတိယလက်သမားကတော့ဒီနော်ယောမအင်ပါရာကိုဖြည့်ဆည်းတဲ့သူဖြစ်တယ်ယောမအင်ပါရာကဘ누구ကဖြည့်ဆည်းတာလေးဆိုရင်တစုံတယောက်ကဖြည့်ဆည်းခဲ့တာမဟုတ်ဘဲねသူတို့ရဲ့အတွင်းနှဲမှာရှိတဲ့လူရေရဲ့ချစာဂျင်လက်စာဂျင် အပြစ်က so ိုမယ so ွန့်ရှားခြင်းနဲ့တိုင်းဒီရဲ့အနာရီဟာတပြည်းပြင်းနဲ့ချဆားသွားတဲ့အတွက်ကြောင့်မို့လို့ပျက်စီးခဲ့တာဖြစ်တယ်။အဲရယောမင်အင်ပါရာဟာဘသူမှဖြက်စီးလို့ပျက်စီးတာမဟုတ်ပါဘူး။သူတို့ကိုယ်တိုင်ပဲကိုယ့်ဟာကိုယ်ဖြက်စီးတဲ့အတွက်ကြောင့်ပျက်စီးခဲ့တာဖြစ်တယ်။အဲတတယ៍ကတော့ယောမင်အင်ပါရာသူတို့ကိုယ်တိုင်ပဲပျက်စီးခဲ့တယ်။သရုတ်ထလက်သမားကတော့ဘသူလေးဆိုရင်ယေရှုခရစ်တော်ဖြစ်တယ်။ anti christ embaro phesime lu ga ro yishu khristo be phit de anti christ ha taya ma paw la me da be me a la ha a song ma hup lu re twa phaya thekin ga cho tin pi lo a she ga 9000 ku ne ub ma pe ni de phaya ye lu re go phan si de phaya ye lu re go in a ji ma ba sei so re imperati ne o chout de da be me phaya thekin ya အလောလောတေးဆိုရင်ဖခင်ရဲ့လူတွေဟာဘလောက်ပဲကြီးမားတဲ့ empire အောက်မှာဖြစ်ဖြစ်လွမြောက်ခွင့်ရတာဖြစ်တယ်။ဖခင်ရဲ့နိလန်းအားဖြင့်နေဘုတ်ခန်လေးသောဖခင်အထုံးပြုခဲ့သလိုကူရုမင်းကိုအထုံးပြုခဲ့သလိုယောမ empire ကို ਆ နဲ့ကိုပြန်လဲပြီးကိုရှူးကိုပတ်ပြီးတော့เนาะပြန်လဲပြီးဖြူချပျက်စီးသွားသလိုဖခင်ကဟာတတ်နိုင်နေဖခင်ဖြစ်တယ်။အထူးသဖြင့်ယေရှုခရစ်တော်ဟာ anti-christo ဖြူချပျက်စီးသွားတယ်ဖြစ်တယ်။ အမေဂျမရွာဂျမရရဲ့ယန်သူတွေကြောင်းကြောက်ရမနေသူမဟုတ်ဘူးဆိုတဲ့အကြောင်းဒီဖခင်ရေယူပါယုံအားဖြင့်ဇာခရီကနေပြီးတော့ဘုရားကသူ့ရဲ့လူတွေကိုစကားပြောခဲ့တာဖြစ်တယ်အဲ့တော့ဥဂျိုလေးခုရှိတယ်အင်အားကြီးမာတဲ့နိုင်ငံနေဘုရားမှာဆိုရင်တော့အင်အားကြီးမာတဲ့ဒူတွေတင်တိုက်ပွဲဝင်မို့ယန်အတွက်ယင်ဆိုင်မို့ယန်အတွက်ခက်ခဲတဲ့ဒူတွေ ရင်ဆိုင်ဖို့ရတဲ့ကခဲတဲ့ပြေတနာတွေဥဂျိုတွေရှိမှာပါ။ဒါပေမဲ့ဘုရားကပြောတယ်ဥဂျိုလေးခုကိုဖြက်စီးမဲ့လက်သမားလေးယောက်ရှိတယ်။ဒီနှစ်တဲ့တောလေးနဲ့ခြုံရတဲ့ပြေတနာတိုင်းကိုဝဉရောက်တိုက်ပွဲဝင်ပေးမဲ့ဘုရားကကောင်းကင်ကပြင်ဆင်ပေးထားတဲ့လက်နှက်ရှိတာဖြစ်တယ်။အာမင်ဟာလေလုယာအာမင်အဲ့တော့ဘုရားကတွေ့လူ इत्रेला လူတွေ တိုင်းပြည်ကိုပြန်ရောက်ခါစားလူတွေစိတ်တကြအားငယ်နေတဲ့လူတွေကိုဂရိပေးတဲ့သင်တို့ဟာငါ့ရဲ့ဂရိတော်လေးမှာရှိနေတယ်သင်တို့ဟာငါပေးတဲ့လုံခြုံခြင်းရဲ့အောက်မှာရှိနေတဲ့လူတွေဖြစ်တယ်စိတ်မကြနဲ့ငါသင်တို့ကိုဒီကာလမှာငါရဲ့လူအားဖြင့်လွတ်မြောက်ခြင်းပေးခဲ့ပြီကူရုမင်းအားဖြင့်သင်တို့ကိုလွတ်မြောက်ခြင်းပေးခဲ့ပြီကျမတို့ကိုလည်းပြောနေတယ်သင်တို့ကိုယေရှုခရစ်အားဖြင့် လွမြောက်ခြင်းပေးခဲ့ပြီယေရှုကကျမတော်မကျမ်းမှခြင်းဆင်းရဲခြင်းဒုက္ခများတွေကလွမြောက်စီတဲ့သူဖြစ်တယ်မိတ်ဆွေယေရှုကလည်းလက်သမားပဲဖြစ်တယ်အမှန်နဲ့တော့ညီကြီးမယေရှုနေတော်စဉ်ကယေရှုဟာလက်သမားဖြစ်တယ်လက်သမားရဲ့ဖျားသခင်ရဲ့ဘိတ်သိက်ခြင်းဟာနေကြီးမတဲ့ ဦး جوړ 리고ဖြိုချဖြစည်းဖို့ရတဲ့ဖြစ်တယ်။ဟာလေလုယာအာမင်။မိတ်ဆွေတို့မြတ်ကျွန်တော်အယံဝမ်းမြောက်တယ်။ဒီ Prophet Bujet တွေကဖရားသခင်ရဲ့အားပေးခြင်းနဲ့နှစ်သိမ့်ပေးတဲ့ Prophet Bujet ဖြစ်တယ်။တတိယယူပါယုံကတော့ကျွန်တော်အခမ်းအကြီးနဲ့အငေတစ်ကနေကြည့်မယ်ဆိုရင်ကျွန်တော်မြင်တွေ့ရတာဖြစ်တယ်။တပန် ငါမြှော်ကြည့်၍တိုင်းဆရာကျိုးကို깉သွားသောလူတအူးကိုမြင်လျှင်အဘယ်အရဲတို့တွားမည်နည်းဟုထိုသူအားမေးတော်ရေရရှင်လမျိုးအလျာအနံကိုတိလို၍မြို့ကိုတိုင်းခြင်းကတွားသည်ဟုပြော၏အဲတတ္တယဇာခရရဲ့ယူပါယုံထဲမှာကျိုးတဲ့ကျိုးကို깉ပြီးတော့လာတဲ့ကောင်းငင်တမန်တပားကိုသူတွေ့အဲဇာခရကလေ ဘာကြမ်းလ <laughs> ို့ဒီလိုဖះပေးတွေ့တာလေဆိုသူနားမလည်အဲ့ဒါသူမေးတယ်ဘေးသွားမလို့လေတဲ့เนาะစိတ်ဝင်စားစရာအများကြီးကောင်းတယ်เนาะဖယားကင်ပရိုဖက်လေးပဲသူ မြင်ရတဲ့အရာတွေကဘာအတွက်မြင်ရလဲဆိုတော့မသိဘူး။အဲတော့အမေငေးပါနဲ့အချို့လူတွေလည်းကိုတခါလေးအိမ်မက်မက်တဲ့ယူပယုံနေမြင်တယ်။ဘာအတွက်မြင်လဲဆိုတော့နားမလဲတဲ့ချိန်နေရှိတယ်။အိစားမရှိဘူး။ဖျားခင်ပရောဖက်တော်နားမလဲခဲ့ဘူး။အမေဖျားတော့မေးပါဖျားခင်တဲ့ကိုဖြည့်ပေးမှဖြစ်တယ်။အမေတိုးအလိုမျိုးမေးတဲ့အခါမှာပြန်မို့ဖြည့်တယ်ဒီကောင်းငင်တမန်ကလေ။ယေရုရှလင်မြို့ရဲ့အလိယားအနံကိုတိုင်းဖို့ရန်အတွက်တိဖို့ရန်အတွက်သွားမင်းလို့ပြန်ဖြည့်တယ်လေ။ ဒါနဲ့သူကနော်အဲ့ဒီကောင်းကင်တမန်ရဲ့နົາကိုသူဆက်လိုက်သွားတယ်။ဒါပေမဲ့ကောင်းကင်တမန်ကကျမထင်ပါတယ်၊သူ့ရဲ့ရှိကနေတုတ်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 တို့သွားထွက်သွားရတယ်နော်။ဘာလို့လဲဆိုတော့သူကအလုတ်ရှိရလေ။ဖရဲခိုင်းထားတဲ့အလုတ်ရှိရ။အဲ့ဒါဘာလဲဆိုမြို့ကိုတိုင်းဖို့ရန်တွက်ဖြစ်တယ်။အလီယာအနန်ယေရုရှလင်မြို့ကြီးကိုတိုင်းဖို့ရန်တွက်သွားတယ်။ဒါတော့သူကဘာပြောလဲဆိုတော့နောက်သက်ကောင်းကင်တမန်တယောက်ကသူ့ကိုပြန်ပြီးတော့ဂျိုဆိုရတယ်။ဖရဲခင်ကအဲ့ဒီဂျိုဆိုတဲ့ကောင်းကင်တမန်ကိုပျိုးခိုင်းတယ် မလာရလူကိုပြောပြလိုက်ပါအဲ့ဒါဘာလေးဆိုရင်အငဲလေးမှာယေရုရှလင်မြို့သားလူတတော်တော်ဒီအလွန်များတော့ကြောင့်ယွာတို့နိုင်နေရကြလိမ့်မည်ဖခင်ကဘာဖြစ်လို့ကောင်းငင်တမန်ကိုမြို့ကိုတိုင်ခိုင်းရတာလေးဆိုတော့အဋိပေကယေရုရှလင်မြို့မှာလူရေအများစွာလာနေမှာဖြစ်တယ်လို့ကြိုတင်ပြီးပရောဖက်ပြုနေတာဖြစ်တယ်အာမင် မျိုးကိုတိုင်းနေဆိုတာကကျမတို့လူလာနေမှာမို့လို့ပဲเนาะကျမတို့ channel ကိုတိုင်းကြတယ် channel ကိုခတ်ကြတယ်ဟုတ်လားအဲ့ဒီအတိုင်းမဲလူတွေများဆိုတာကလည်းအဲ့ဒီ channel မှာလာနေကြတယ်ဒီလိုပဲဖရကမျိုးကိုတိုင်းနေအခါမှာမျိုးတဲမှာလူတွေများဆိုွာလာနေမှာမို့လို့ဘယ်ရောနေမလဲဆိုတဲ့အရာကိုတိအောင်လူတွေများဆိုွာလာနေမေးဒီမျိုးဟာပြန်လေပြီးတော့စီကားတဲ့မျိုးဖြစ်လာမယ်အရင်လုံးကတော့နေမဲလူမရှိစီးပွားမရှိ တော်တမမရှိကြောင်းမရှိလေယာမရှိဥစ္စာစီးပွားမဖြစ်ထွန်းတဲ့မြို့ဖြစ်လို့ဘဒုက္ကမတော်မှာတိုင်းတာဖို့စိတ်မဝင်စားတဲ့မြို့ဖြစ်ပေမဲ့အခုကာလမှာတော့ပြည်လိပြီးတိုင်းတာရတဲ့အထီး ဖေယားလာတန်းခိုင်းတာဖေယားယေရုရှလင်မြို့ရဲ့အတလျာအနံကိုမသိလို့လာတန်းခိုင်းတာမဟုတ်ဘူးနော်အဲ့ဒါကိုသတိရဆီခြင်းတယ်ဖေယားကသိပြီးသားသူဖန်ဆင်းထားတာကဘာကြီးကဘလောက်ထိကြီးဝန်းလဲယေရုရှလင်မြို့ဘလောက်ကြီးဝန်းလဲဖေယားကသိပြီးသားဖြစ်တယ်ဖေယားတန်းခိုင်းတာကဒါဟာဥပမာပေးနေတာဖြစ်တယ်လူတွေကိုသိအောင်လို့ဒီမြို့ဟာပြန်လည်ပြီးတော့စီကားလာမယ့်မြို့ဖြစ်လာမယ် ဒါတော့အပြည့်ပါပြီးသားဖြစ်တဲ့ဒီကျမ်းစာထဲမှာအဲ့လိုပြောရ Sacred Inaugurati ကျမ်းမှာသူမြင်တဲ့ယူပါယုံလေးတွက်အပြည့်ကပါပြီးသားပဲဖြစ်တဲ့ကျွန်တော်တို့သေချာမဖတ်လို့တာဖြစ်တယ်။တော့ဒီမှာမမြင်ရလဲဆိုရင် Jerusalem လေမြို့သားလူတတော်ဝသရိတ်စံတို့ဒီအလုံးများပြားချလိုက်မိ။ဘာလို့လို့ပြောလေသီလား Sacred ရတဲ့အချိန်မှာသူနဲ့အတူပါလာတာဣတေလာလူ၅တောင်းမဲပါလာသေးတယ်။ဒါပထမဆုံးသူတို့ရောက်လာတဲ့အတုပ်တွေဖြစ်တယ်။အဲ့တော့ လူတွေကအများကြီးอ่ะအဲ့ဒီမြို့မှာလာမနေချင်ဘူးအဲ့တို့လူနေနေလေးနဲ့စဉ်းစားကြည့်မြို့တို့မြို့မှာလူနေတယ်ဆိုရင်ဘယ်လောက်တောင်ခြောက်ကက်လိမ့်မလဲဒီနေ့ကျမှလဲမြို့အသစ်တစ်ခုတွက်တဲတယ်ဆိုရင်အဲ့ဒီမှာတိတ်မနေချင်ဘူးနော်ဟုတ်လားဥတွေခြောက်ခြောက်ကက်ကက်ကြီးနဲ့အဲ့ဒီခါမှာအဲ့မှာနေရတဲ့ခါမှာဟာအញ្ញမဲထီချမ်းတာပဲလို့ခံစားရတယ်ဒီမြို့ကြီးကဖြစ်ကောဖြစ်ထွန်းလာအောင်မလားလို့ထင်စရာအကြောင်းတွေရှိတယ်။အစ်ရလာလူရယ်လို့ခံစားနေရတာဖြစ်တယ်တို့က ဒီမျိုးဟာအရင်၆ကတ်နေတဲ့အတွက်အဲဖခါရဲ့ Prophet ပြုချက်ကရောက်လာတယ်။ဒီမျိုးဟာပြန်လေပြီးတော့7ဝင်လေးမယ်။ပြန်လေပြီးတော့တိုး၄နွား၄ ਨੇ ပြည်ဆောင်လေးမယ်။တိုး၄နွား၄ဆိုတာဘာကိုပြောချင်တာလဲ။စီးပွားရေးကိုပြောတာဖြစ်တယ်။ပြန်လေပြီးတော့စီးပွားရေးမှာကောင်းကြီးရှိတဲ့မြို့ပြန်ဖြစ်လာမယ်လို့ဖခါကသူတို့ကိုပြောနေတာဖြစ်တယ်။သူတို့ကဣဒရီလာလူရီကဘာဗုလုန်တိုင်းမြန်နေထွက်လာတဲ့အခါမှဂျွန်အနေနဲ့ထွက်လာတာဖြစ်တဲ့အတွက် ภาษาอีหม่าตรุม่าไม่ปาลาบู้ผิดเถอะตรุม่าเงินจี้รี่เล่ไม่ปาลาคุณะပြောเนาะจุม่าပြောပြเด้ไดเม သူတို့မငွေကြေးလည်းမပါလာဘူးစီးပွားရေးလည်းမပါဘူးဖြစ်တယ်သူတို့ရှိတဲ့အရာလေးတွေဂျွံအနေနဲ့ထွက်လာတာဖြစ်တဲ့ဂျွံတယောက်မှဘာမှပိုင်ဆိုင်မှုအများကြီးမရှိပါဘူးသူတို့ရှိတာလေးတွေကိုယူပြီးထွက်လာတဲ့အချိန်ဖြစ်တယ်အဲဒါသူဖျားကကြိပေးတယ်သင်တို့ဟာမျိုးပြင်းမျိုးပြက်ကြီးကိုပြန်ရောက်လာပေးမယ်ဒီညွတ်မှညနာငင်းငင်နဲ့ရောက်လာပေးမယ်ညနာငင်းငင်နဲ့ပဲတသက်လုံးဆက်သွားမှာမဟုတ်ဘူးငါသင်တို့ကိုကောင်းကြီးပေးမယ်သင်တို့ကပြန်လဲပြီးတော့ကြွေဝလိုက်မယ်သင်တို့ရဲ့တိုင်းပြည်မှာစီးပွားရေး ထွက်မိလေလူတွေနဲ့လေစကားရမျိုးတစ်မျိုးဖြစ်လာလေ။ဟာလေလုယာအာမင်ဒီနေ့အဲ့ဒီဂတိတော်ကဣဒရီလာလူတွေစိတ်ပြတ်အားငယ်နေတဲ့အချိန်မှာတို့တို့ကမျောလင့်ခြင်းအလင်းတစ်ခုရောက်လာတယ်။ဒီနေ့အဲ့ဒီအရာကကျမတို့ကိုလေပဲခရီးပေးနေတာဖြစ်တယ်။ဟုတ်တယ်ကျမတို့တတ်တာမှလေအထူးကြံတယ်လို့ခံစားရတယ်။ ကိုယ်လို့တဲ့အရာတွေမှာအားပေးမဲ့သူဘယ်သူမှမရှိဘူး။ကိုယ်အနာမှာဘယ်သူမှမရှိတယ်လို့ခံစားရတယ်။စီးပွားရေးတွေကလည်းမဖြစ်ထွန်းမှုလို့ခံစားနေရတယ်။အဲ့ဒီဖရာသခင်ကလေသိတ်ကောင်းမြတ်တဲ့ဖရာဖြစ်တယ်။ဖရာသခင်ကဣဒရီလာလူတွေကိုငမင်းတို့ကိုဣဒရီလာတိုင်မြို့ပေါ် baby in baby ball လို့မပြောဘူးဖြစ်တယ်။ဖရာကအဲ့ဒီမျိုးကိုပြောင်းလဲပြီးတော့စီးပင်းခြင်းနဲ့တိုးပွားခြင်းစီးပွားရေးနဲ့ပတ်သက်တဲ့ကောင်းခြင်းမင်္ဂလာ အလုံးကိုပဲဆေးဝမ်းစာကောင်းချီးပေးတဲ့ဖရားသခင်ဖြစ်တယ်။ဟာလေလုယာအာမင်။အဲ့ဒါကျွန်မတို့ရဲ့ဖရားသခင်ဖြစ်တယ်။ကျွန်မတို့ရဲ့ဖရားကြီးမေဆွေရဲ့အသက်တာတေခြင်းကလွတ်မြောက်စေရုံသာမကဘူး။မေဆွေဒီဘဝမှာကောင်းစားပြီးကြွယ်ဝဖို့ရံအတွက်လည်းဖရားသခင်အလိုရှိတာဖြစ်တယ်။အာမင်အဲ့ဒီလိုမျိုးပြောတဲ့အခါမှာဖခင်ကဆက်ပြီးတော့ပြောတဲ့အရာကธารာဖခင်တော်မူဒီကအငငးငားမှာခန်းကြီးနဲ့အငငးငား ငါဒီမျိုးကိုကတော့မီးမျိုးရိုးဖြစ်မီမျိုးအလေ၌လေငါဒီမျိုးဤဘုန်းတရေဖြစ်မီဘုရားဂရိပေးတဲ့ဣသရလာလူတွေကိုသင်တို့အတွက်ငါဟာဤမျိုးမှာမီးမျိုးရိုးဖြစ်မယ်။ဒါကြောင့်လေဆိုရအဲ့ဒီအချိန်မှာသူတို့ပြောင်းရောင်းတဲ့အချိန်မှာဣသရလာနိုင်ငံမှာလေမျိုးရိုးမရှိယေရုရှလင်မျိုးရိုးကြီးအရပျောက်ပြယ်လေရှိတဲ့အချိန်ဖြစ်တယ်။မျိုးရိုးပျောက်တယ်ဆိုကြဲကော ဘဒူမညို့ရုံးမရှိတဲ့ညို့မှာမနေပါဘူးဘာဖြစ်လို့လဲဆိုတော့ညို့ရုံးမရှိရင်ညို့ကယန်သူတွေပြန်လာပြီးတိုက်ဖို့ရန်တော့အလွေဆုံးညို့ပဲဖြစ်တယ်လုံခြုံမှုမရှိဘူးဖြစ်တယ်အဲဒီဖခင်ကပြောတယ်ဣတရီလာလူတွေကိုမင်းတို့မှညို့ရုံးမရှိပေမဲ့ငါဟာမင်းတို့အတွက်ညို့ရုံးဖြစ်မယ်ဟာလေလုယာအာမင်ဖခင်ကပေချိုးနေလာတိုင်းနေယေရုရှလင်ညို့ကိုပါကြောင့်လေဆိုတော့ဖခင်က ကွေကာပေးမရတော့စိတ်ဝင်စားလို့ဖြစ်တယ်အဲဒီမျိုးဟာမျိုးရိုးကြီးကဘယ်လို့ဒီကြရမလဲဆိုတော့ဖရာလာတိုင်းနေလာတိုင်းတာမသိလို့မဟုတ်ဘူးအစ်ရီလာလူတွေကိုပြောခြင်းတဲ့စကားကငါတင်တို့ကိုကွေကာပေးမယ်တင်တို့ရဲ့မျိုးရိုးတွေကတင်တို့ကိုလုံချုံစေတာထက်ငါတာ၍လုံချုံစေမယ်ဒါမှမျိုးရိုးတော်မှုဘူးမိမျိုးရိုးဖြစ်မယ်အာမင် ဖျားကဘာကြောင့်တရားကိုပြောရလဲဆိုတော့ဖျားခင်ကအရင်ဆုံးသူတို့ကိုမျိုးယိုးကြီးကိုမဆောက်ခိုင်းမအောင်မျိုးယိုးကြီးอ่ะနောက်တစ်နှစ်60နေတဲ့အခါမှပဲဆောက်ရတာဖြစ်တယ်အရင်ဆုံးသူတို့ဆောက်ရတဲ့အရာကတော့ဗိမန်တော်ဖြစ်တယ်ဣသရလလူတွေတိုင်းပြည်ကိုပြန်ရောက်တဲ့အခါမှဖျားကမျိုးကိုအရင်မဆောက်ခိုင်းဗိမန်တော်ကိုအရင်ဆောက်ခိုင်းနေဘာကြောင့်လဲဆိုတော့ဖျားခင်ကလူသားတွေ ਨੇ သူ ਨੇ တွိတ်送 ਨੇ အရက်ကိုအရင်ဆုံးတိဆောက်စစ်ခြင်း ਨੇ ။ဖရာအခင်ကိုအရင်ဆုံးဦးစားပေးရအောင်ဖရာအခင်ကလိုချင်တယ်။ဒါပေမဲ့ကျွန်တော်ရဲ့သက်တာမှာဖရာအခင်ကိုဦးစားပေးရ။ဖရာကကျမတို့ကိုလုံခြုံစေမှာဖြစ်တယ်။ဂျန်နဲ့အရာတွေကိုအရင်မရှာပါနဲ့။ဖရာကိုအရင်ရှာပါ။ဖရာ ਨੇ 送တွေ့တဲ့နေရာမှာနေပါ။ အဲ့ဒီရကိုဦးစားပေးပါ။ဘုရားနိုင်ငံတော်နဲ့ဖြောင့်မခြင်းကိုရှေးဦးစွာရှာပါ။ဘုရားကတိမ်မဝမှာဦးစားပေးနေသူဖြစ်တယ်ဆိုရင်ကြံတဲ့အရာတွေဆိုရင်ဆရာမလို့ဘူး၊ပူပင်စရာမလိုဘူး။ဘုရားသခင်ကကြွေးကားပေးမယ်။ hallelujah amen ။အဲ့ဘုရားကဣသရီလာလူတွေကိုဒီပရိုဖက်ပူဂျန်ကိုခရီးပေးတယ်။နောက်တဲ့တခုအငဲခွနစ်မှာဗာဆက်ပြောလေးဆိုရင်အဲ့ဒီယူပါယုံထဲမှာပဲနော်ဘုရားသခင်ကဘာဘူးလို့ ညသမီထမးနေသောအချင်းဇီအွန်ဒရိုသမီးအလပြေလောကောင်းငင်ပိုရှင်သရဗျာမိန်တော်မူဒီကသင်တို့ကိုဖြည့်ဆည်းသောလူမျိုးတို့ရှိရသောဘုန်းထင်ရှားပြီးမှငါကိုဆေလွတ်တော်မူပြီးသင်တို့ကိုခြိတော်သူဒီမျက်စံတော်ကိုခြိတော်သူဖြစ်၏ထိုသူတို့ကိုငါတိုက်၍သူတို့၏ကြုံများသည့်လူอยู่ဖြည့်ဆည်းကြလိမ့်မည်ကောင်းငင်ပိုရှင်သရဗျာဒီငါကိုဆေလွတ်တော်မူဒီကိုသင်တို့သိရကြလိမ့်မည်အာမင်အခုဖခင်က အဲ့ဒီဘရော်ဒါအဲ့ဒီယူပါုံ theme မှာပဲဗာဆက်ပြောလေးဆိုရင်ပရိုဖက်ပြုတ်ပါတဲ့ဘယ်သူတွေကပြုတ်ရမလဲဆိုတော့ home babylon time ပြီမှာ change တဲ့ e3la လူတွေ prophet ပြုတ်ပါတယ်။ဒါတို့လေးဆိုတော့ပြန်မလာတာ9000ပဲရှိသေးတယ်လေ။ e3la လူတွေက9000ပဲမကအောင်မြောက်များဆိုတော့ e3la လူတွေ babylon time ပြီမှာ change သေးသေးတယ်။အဲ့မဲ့အဲ့ဒီအဖွဲ့တွေကပြန်မလာခြင်းမဖြစ်တယ်။ဒီ e3la time ပြီကိုပြန်မလာခြင်း။သူတို့ကသူတို့ရဲ့ဂျုံအလုံးမှာအစင်ပြေနေတဲ့အဖွဲ့တွေဖြစ်တယ် သူတို့ရဲ့တာတမီတွေကဘာဗလုန်တိုင်းပြည်ရဲ့ပညာရေးစနစ်ထဲမှာပါဝင်နေကြပြီ။သူတို့မအိမ်တော်နေကြပြီးတော့ဟလာအိမ်တွေဘာတွေလဲဝဲထားပြီထင်မာတယ်မြို့တွေမှာဟလာအဲလေကောင်းကောင်း၊ရာကောင်းကောင်းနေလဲသူတို့မှာပိုင်ဆိုင်နေပြီစီးပွားရေးတွေလဲရှိနေတာဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့သူတို့ကဘာမလုပ်ချင်ဘူးလဲဆိုတော့ပြက်မလာချင်ဘူး။အဲ့ဒီသူတွေကိုဖယားက Prophet ပြုတ်ခိုင်းတဲ့ Zakharia အဖြစ်ပြန်လာပါဖယားကပြောတယ် ဒီမြို့ကိုပြန်လာပါဘာလို့လဲဆိုတော့ဘာဘူးလုံးတိုင်းပြည်ဟောငါဖြစ်စည်းတဲ့ခါကြိုက်သင်တို့လေးပဲပါသွားလိမ့်မယ်အဲကြောင့်ဖယားကပြန်လာခိုင်းနေခင်ဗျဒီကျမတို့ကိုလေဖယားကဒီအားဖြင့်စကားပြောနေတယ်သင်တို့ရဲ့အတောင်ငါကိုယ်ကမယ်သင်တို့ဟာငါမျက်နာကိုရှာရမယ့်သူတွေဖြစ်တယ်ငါမျက်နာကိုရှာတဲ့နေရာမှာယုရရှန်လေးမြို့ဆိုတာကဘိတ်မန်တော့ရှိတဲ့အရက်ဖယားမျက်နာကိုရှာတဲ့အရက်ဖြစ်တယ်အဲ့ဒီငါမျက်နာကိုရှာတဲ့အရက်မှာပဲနေပါ အရင်ကလာမ <cado> နေပ <sociedad> ဲနဲ့လေ S ာကထဲမ e ှာသွားမပြုံနဲ့ဟိုမှာအဆင်ပြေနေပြီဆိုပြီးတော့လောကရဲ့နိစ္စနဲ့တေလောကရဲ့ပိုင်းဆိုင်မှုတွေအသေးလေးမှမွေးလျော်ပြီးတော့မနေနဲ့ပြန်လာပါဘာကြောင့်လဲဆိုတော့ငါဘာဘူးလုံးပြိကိုစုံးမရမေငါလောကကိုစုံးမတဲ့အခါမှာသင်တို့ရောပီပာသွားမှာစိုးရင်เสียအကြောင်းရှိရဲ့ဒါကြောင့်မို့လို့ပြန်လာပါဖះကပြောတယ် အာတင်းတော့တိတ်တန်မိုးထားတယ်တင်းတော့ငါ့ရဲ့မျက်စံတော်ဖြစ်တယ်တင်းတော့ငါတန်မိုးထားတယ်ဒါကြောင့်မသင်အကယ်လို့မြေလောကမှာသင်ချရှုံးနေတယ်၊မွေးစေးဝါရီထဲမှာသောလက္ခဏာမတရားတဲ့မေထုံလီထဲမှာသောလက္ခဏာဖခင်မနှစ်သက်တဲ့စီးပွားရေးလုပ်ငန်းတွေထဲမှာသောလက္ခဏာနင့်ညုပ်နေတယ်ဆိုဖခင်ကအသံကိုပြောနေတယ်ပြန်လာပါငါကောင်းကြီးပေးတဲ့ဗိမန်တော်ရှိတဲ့အရာဖခင်ရဲ့မျက်မှောက်တော်ရှိတဲ့အရာကိုပြန်လာပါအာမင်အဲ့တော့ဖခင်က သူရဲ့လူတွေကိုပြန်ပြီးတော့ခေါ်တယ်။ဘာကြောင့်မလို့ဖခင်ကပြန်ခေါ်လေဆိုတော့အငယ်တဆေမှာဒီလိုပြောတယ်။"အိုဇေယုန်သတို့သမီးတချင်းဆိုရွှေရှလင်လောဇေယုန်သတို့သမီးဆိုတာကယေရုရှလင်မြို့မှာနေတဲ့လူတွေကိုပြောတာမိန်းမတွေကိုပဲပြောတာမဟုတ်ဘူးเนาะ။ဣသရီလာတိုင်းပြည်ကိုပြန်လာတဲ့ဖခင်ရဲ့လူတွေကိုပြောတာ။နောင်တာရပြီတော့ဖခင်ကိုအရင်ဦးဆုံးဦးစားပေးရှာတဲ့လူတွေကိုပြောတာဖြစ်တယ်။အဲ့ဒီလူတွေကိုဖခင်ကပြောတယ်။ တဲ့ချစ်စိုး၍ဝမ်းရောက်လို့ဘာကြောင့်မလို့လေးဆိုငါလာ၍တဲ့အလင်း၌နေမယ်လို့ဖယားတခင်ကပြောတယ်ဇာခရီဟဒီအရာကြီးကိုသူမြင်ခဲ့ရတယ်ဖယားတခင်ဘုန်းတော်ဟယေရုရှလင်မြို့လေးကိုကြွဆင်းလာပြီးတော့လူတွေဟချီးမြောက်ပြီးဖယားကိုကောင်းကြီးပေးနေကြတဲ့ယုပယုန်ကြီးကိုသူမြင်လိုက်တာဖြစ်တယ် အဲ့ဒီကတနေ့မှာယေရှုခရစ်တို့ဘုရားဟာဒီငယ်ပဲယေရုရှလင်မြို့ကြီးကိုကြွလာတယ်။ယေရုရှလင်မြို့ရဲ့ဗိိတ်မနော်ရီကိုရောက်လာခဲ့တယ်။လူတွေကသူ့ကိုဟောရှနာဖြစ်စေတည်းဆိုပြီးတော့ချီးမွှမ်းခဲ့တယ်။အခုကာလမှလေးလူတွေကယေရှုကိုသူရဲ့နှလုံးသားရဲ့ပလင်မာနီယာပေးပြီးသူ့ကိုချင်းမြောင်နေတယ်။ဒီယုပာယုန်ကိုကြိုတင်ပြီးတော့ဇာခရီးကမြင်ခဲ့တာဖြစ်တယ်။အာမင် အဖျားကင်ကဒီနေ့ကျမတို့ကိုဖိတ်ခေါ်နေတယ်။သူကိုချီးမွမ်းတဲ့အယက်ကိုလာဖို့အစဉ်ပြေတဲ့လောကထဲမှာပဲမနေဘဲနဲ့ဘာဗလုန်တိုင်းပြည်မှာသူတို့အစဉ်တော့ပြည်နေပြီပဲအဲ့ဒါဂျွန်ဘွားနဲ့အစဉ်ပြေတာ။အဲ့ဒါလောကမှာဂျွန်ခံပြီးတော့အစဉ်ပြေတဲ့ဘွားကိုဖျားခင်တဲ့ကိုမနေစေချင်ဘူး။အဲ့ဖျားရဲ့သားသမီးဖြစ်တဲ့ဂျွန်မဟုတ်ဘူး။အာမင်။အဲ့တော့ဖျားဂျန်ကိုပြန်လာပါ။ဖျားတဲ့ကင်တဲ့ကိုဝမ်းမြောက်ွှင်လန်းစွာနဲ့တခြင်းဆူရတဲ့အခွင့်ကိုပေးမယ်။ဘာလို့လဲဆိုတော့ တေးပုန်းတော့ဟာတင်းနေချင်မရဲ့အပေါ်မှာလာရောက်ချိန်းဝုပီဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်တယ်။စိတ်ကြနေတဲ့အီထရလာလူလေးလူလေးအနေငယ်ပဲရှိတဲ့အတွက်မြုပ်ပြက်ကြီးမှလုံချုံမှုမရှိဘဲနဲ့နေရတဲ့အခြေရန်သူတွေကလည်းသူတို့ကိုဖိနှိပ်ညှင်းဆဲတယ်။သူတို့ဗိမံတော်ကြီးကိုစောက်ဖို့တော့ဘယ်နှစ်စောင်းလိုက်ရလဲဒီလားညီကိုမမတို့၁၄နှစ်စောင်းပါလား ဒါလည်းတော့မဟုတ်ဘူးနော်တိုင်းပြည်ကိုပြန်ရောက်လာပြီးတော့ချက်ချင်းဖယားခင်ပြောတဲ့ဗိမ္မာန်တော်ကိုစောက်ချင်ပေမဲ့ရန်သူတွေကသူတို့ကိုစီးတာတဲ့အတွက်ဆက်လေးနှစ်တိတိဘာမှမလုပ်ဘဲနဲ့စောက်နေရအဲ့ဒီစိတ်ပြက်အာငင်နေတဲ့သူတွေကိုဖယားခင်ကသူ့ရဲ့ prophet ဇာခရီကိုအသွုံပြူပြီးအားပေးခဲ့ဒီနေ့မှာအဲ့ဒီ prophet ပြူဂျေတီသင်လဲကျမအတွက်လေးဖြစ်တယ်အခုချိန်မှာချို့လူတွေအာငင်နေဖယားကြောင့်လေးပိတ်တဲ့အတွက်ကြောင့်တော့လက္ခဏာ အလုပ်ဒီမရတဲ့အတွဲကြောင့်တော့လေကောင်စိတ်ပြည့်နေရတဲ့ပြေတနာတွေရှိတဲ့အတွဲကြောင့်တော့လေကောင်အားငယ်နေရတူတယ်။တင်ဣတရလာလူတွေဂျုံနေတယ်လို့ပဲတင်ဂျုံနေရတာဖြစ်ကောင်းဖြစ်နိုင်တယ်။တပုံစံနဲ့မဟုတ်ပေမဲ့ကျွန်မသူ့ကိုခံစားနေရတဲ့အရာ ਨੇ ထက်တူတင်လည်းခံစားရတဲ့အရာတွေရှိမှာပဲ။ဖယားကအဲ့ဒီလူတွေကိုချစ်တယ်ဖယားဖြစ်တယ်။တရားဖယားခင်မြတ်စံတော်ဖြစ်တယ်။မြတ်စံဆိုတာဘာလဲ။ ညလုံးထဲကအမေအောင်မျက်စံကိုပြောတာအဲ့ဒီမျက်စံကိုဘသူမှသွတိလို့မရတော့သွတိရတဲ့အလိုလိုနေရင်ညလုံးကပိတ်သွားတယ်ဟုတ်လားမဟုတ်ဘူးလားဘာဖြစ်လို့လဲဆိုကကွေပေးထားတာဖြစ်တယ်ဒီနေ့ဒီလိုပဲတင့်ဟာဖခင်ရဲ့မျက်စံတော်ဖြစ်တယ်တင့်ကိုဘသူကမှလာထိလို့မရဘုရားကတင့်ကိုကွဲကပေးထားတာဖြစ်တယ်ဖခင်ကတင့်ကိုပြန်လည်ပြီးတော့အားပေးနေတယ်ဒီနေ့ပထမဦးဆုံးယူပါယောရကပြောတယ်ဖခင်သခင်ဟာ ငြိမ်သက်ခြင်းကိုယူဆောင်လာပြီ။သင်တဲ့ဂျမရဲ့အလယ်မှာရှိနေတာရှုတ်ထွေးခြင်းတွေမဟုတ်တော့ငြိမ်သက်ခြင်းတွေဖြစ်တယ်။အာမင်ဒီတဲ့င်းကောင်းကိုလက်ခံရယူပါ။ယုဒိယအနေနဲ့ဟုတ်တယ်ဥဂျိုတွေရှိရဲ့ဂျီးမာတဲ့အင်အားဂျီးမာတဲ့ကျမတို့ကိုဖျက်ဆီးနေတဲ့လောက်ရက်တပဝင်ခြင်းမှာတွေ့နေရပြီပဲဖခင်ကပြောတယ်။အဲ့ဒီ ဦးကြို리고ခြေမွားမယ်လက်သမားတွေငါပြစင်ပေးထားတယ်ယနေ့ကျမတို့အတွက်ယေရှုခရစ်တော်ကိုပြစรีထားတယ် हालेलुया ဖခင်ဣဒရလာလူရေကို टाइम ဒီလုံ त त းချကေတင်ခေတ္တလူကျမတို့ကေတင်နိုင်တယ်အာမင်ဖခင်ကမကေနိုင်အောင်လက်တော်တူတဲ့ဖခင်မဟုတ်ပါဘူးအာမင်တတရယူပါယုံကတော့ဖခင်ကလူမစီကားတဲ့အရာခြောက်ကက်နေတဲ့အရာ ကိုေက ాము မရှိတဲ့အရဲ့ကြီးကိုပြန်လေပြီးစီကားစွာတဲ့မိမျိုးယိုကြီးနဲ့ကိုေကာပေးတယ်အဲ့ဒီမျိုးထဲမှာဖခင်ရဲ့ဘုံတော်ဟာလာရောက်ပြီးတော့ချင်းဝတ်မယ်သင်တဲ့ဂျမရဲ့အတ္တသားတွေမှာဖခင်ရဲ့ဘုံတော်ဟာလာရောက်ပြီးတော့ချင်းဝတ်မှာဖြစ်တယ်အာမင်ဟာလေလုယာအညီကိုမှောင်မှတော့ဒီပရောဖက်ပြုချက်ကိုဒီနေ့မှလက်ခံရအောင်ဇာခရီဟာအဲ့လိုအာပြီးတဲ့ခါမှာ ဆယ်လ hey? ေးနှစ်တတိဗိမ္မံတော်မဆောက်ဖေးနဲ့နေနေရတဲ့ဣတရလာလူတွေစိတ်ပြက်အားငယ်နေတဲ့သူတွေဟာအားအနေပြန်ပြည့်ပြီးတော့ကြီးမာတဲ့ဗိမ္မံတော်ကြီးကိုပြန်ဆောက်ခဲ့တယ်ဖိယားရဲ့ဘုံတော်ဟာအဲ့ဒီထဲမှာချင်းွက်ခဲ့တယ်ဖိယားကပြောတယ်နောက်တည်တဲ့အိမ်ကရခင်းအိမ်တက်သားရဲ့ဘုံကြီးလိုက်မယ်လို့ပြောတယ်ဘာလို့ဒီလိုဘုံကြီးတဲ့အလုပ်တွေသူတို့လုပ်နိုင်ခဲ့တာလဲ ဖျတ်ခင်တန်လာတဲ့ prophet future ចောင်းဖြစ်တယ်အဲ့တော့ the power of prophecy ဘယ်လိုမှကျမတို့အထင်မသေးမိဘူးလို့အပ်တယ်အာမင်အဲ့တော့ไอ้ prophet future ဒီနေမှာကျမတို့တို့လည်းဖြစ်တယ်လို့ဝန်ခံရအောင်အလုံးတူတကွာသူတောင်းရအောင် Hallelujah. Khiriyan dalabarian dalabash chere. Khoriandan dalabarian dalabashere berebe. Khiriyan dalabarian dalabarite. Shiriyan dalabarian dalabakhira papa papa. Ro popo popo. Shiriyan dhala pakhiria papa papa khere. Phapyar ke korogu Jesus udane. Koroye tadami re. Koroye lu re ha dikala thema saipyet re lu re a ngere lu re. Shi kaung shi nai marin pha. Turo tu u jin si dai twa koroye pyo ni စကားတကျေဇူးတင်နေ။ညီတဲ့ချင်းဟာတင်းတို့အတွက်ဖြစ်တယ်။တင်းတို့ဘိုးဘေးရဲ့အပြစ်ကိုတင်းတို့နောင်တရပြီးငါထံကိုပြန်လဲလိုက်။ငါလည်းတင်းတို့ထံကိုပြန်လဲလာမယ်။တင်းတို့ကိုဆုံးမရဒူရေကိုငါပြန်ပြီးတော့ဆုံးမမယ်။တင်းတို့မတရားစွာပြုတဲ့ဒူရေကိုငါပြန်လဲပြီးတော့ခြေမုံ့မယ်။ဖခင်ကကောင်းခြင်းဘိုးခြေအရှင်သာရဖခင်ဖြစ်နေတယ်။ ငါမစစ်တက်ရှိတယ်ငါဟာအန်အိုးပွေရဖယားသခင်ရဲ့လူတွေဖယားသခင်ရဲ့လူတွေကိုထိခိုက်တဲ့လူတွေကိုပြန်လဲပြီးတော့ဆုံးမမှာဖြစ်တယ်။ဖယားသခင်ကိုရရဲ့တကိုးတော်နဲ့ဒီနေကြုံတွေ့နေရတဲ့ပြက်တနာတွေအသေးမှသူတို့ကိုအနိုင်ရရှိစီပါသူတို့ကိုညှင်းဆဲတဲ့အရာတွေကိုကိုစုံးမတော်မူပါ ชักฮารามาริอันดาตรุกเฉมုံးတော်မူပါคิเรียนบัลลาบาเลมยอลชิงโกเปโดมูบาโคเรกวยกาเปชิงโกยงจีเสกฉาบาระโคโรอะตมีเยมีมโยโยผิดเตจุนลุตวยอะติตตามาเปียนลีปิโรโตบวาชิงนีเนกาวซาชิงนีคันซาเซมาผิดโตจาเจซูเดนี You are the good good father guru al nomai kam ya de phyaat kin phit par de mi lo ka ye a the ma ni de bo wa ka ni thwat la ba ကိုယ်တော်ထံကိုသမီးတို့ပြန်လာပါလေကို rowData လည်းအကောင့်မျက်စုံတော်ဖရားခင်ဖြစ်ပါတယ်ပါရှီခရာမာရေထေထေကိုရောရဲ့ဘုံတော်ဟာကျွန်တို့ရဲ့အသက်တာထဲမှာလာရောက်ရဲ့ chain ဝတ်တော်မူပါလာရောက်ရဲ့ chain ဝတ်တော်မူပါအဖဖရားခင်ရှီခိရန္ဒလာမာရေထေထေကျွေးဝါတော်သူတွေကောင်းကြီးခံစားရတော်သူတွေဖြစ်တယ်တင်းတို့ဟာဖရားခင်ရဲ့မျက်နှာတော်အထူးခံစားရတော်သူတွေဖြစ်တယ် အားမငယ်နဲ့စိတ်ကြမချနဲ့အာယူလျာယေရင်ချင်းရှိပါဖယားခင်ပရောဖက်ကျက်ကသင်တလာနေတဲ့သင်ရဲ့ဘက်မှာဖယားခင်ရှိနေတဲ့ဘေးအရာ وذ ဲဟာကြော်ရမယ်အာယူလျာယေရင်ချင်းရှိပါယေရှုဘုရားနာမနဲ့ကောင်းချီးပေး les သဒမာဖာအာမင်ဟာလေလုယာအဲ့တော့ကျွန်တော်နောက်ပတ်ဒီမှာလေဆက်ပြီးတော့ sacred nagari jangane leela twa ya aw ma jomulo phya chang service te grace night a long tu twa pawin ma ba blew le so phya the kan jomaro go the prophet pujet di go na le sei chin da phit de ba blew le so di yariya ten ne joma atwe le phya pyo thar de saka phit de i threlal luri ga a prophet pujet go yashi pi de khan ma i threlal luri ha naw la mae 2200 ma jwe wa chin le ne phet tan kha ya da phit de ro di kaung ji mingala ri go ကျမတို့ဘလို့ရနိုင်မလဲဖယားခင်ပရောဖက်ဖြူချက်ဒီမားလီချင်းအပြင်ရရှိနိုင်မှာဖြစ်တယ်ဖယားခင်ရောက်ချင်းစံကောင်းကြီးပေးပါစေ